မင်္ဂလာပါကျွန်တော်ကအလုံးမအားတော့ page messenger ကိုအမြဲမကြည့်ပြစ်ပေမဲ့ကျွန်တော်စီပို့ထားတဲ့စာတွေအားလုံးနှီးပါးကို reply ပြန်ပါတယ်မနေ့ကကျွန်တော်စီကိုပို့ထားတဲ့စာတစ်စောင်ရတယ်အခုခေတ်အချိန်တွေက knowledge power ဆိုတာမှန်သေးရဲ့လားဆိုပြီးအဆုံးမရှိအစမရှိမေးလာတယ်ပေါ့သူကဘာခံစားချက်တွေနဲ့ပြောလဲတော့မသိပါဘူးဒါပေမဲ့အဲ့စာဖတ်ပြီးချင်းကျွန်တော်စိတ်ထဲပေါ်လာတာနှစ်ခုရှိတယ်ပထမတစ်ခုကဒီမောင်နှမချင်းချင်းပြန်ကြိုက်တဲ့စာစီကို little finger ကဒီမသိမသားလေးချင်းချောက်တဲ့ game of thrones ရဲ့When boys and girls live in the same home, awkward situations can arise. Sometimes I've heard even brothers and sisters develop certain affections. And when those affections become common knowledge, well, that is an awkward situation. Indeed, especially in a prominent family. Prominent families often forget a simple truth. I've found. And which truth is that? Knowledge is power.Seize him. Cut his throat. Stop it. Oh, wait. I've changed my mind. Let him go. Step back 3 paces. Turn around. Close your eyes. Power.နောက်တစ်ခုကကြတော့ဒီ power is power ဆိုတဲ့စကားလုံးကိုပထမဆုံးကျွန်တော်တွေ့ဘူးတဲ့နေရာလို့ပြောရမယ်။1908ခုနှစ်လောက်ကထုတ်ခဲ့တဲ့ Jack London ရဲ့ Iron Heel ဆိုတဲ့စာအုပ်ထဲမှာပါ။အဲတော့အရင်ရှင်စနစ်ဆိုးဆိုးဝါးဝါးကိုကြီးစိုးနေခဲ့တဲ့အချိန်ပေါ့။အလုံသမားတွေအတွက်ဘာအခွင့်အရေးမှမရှိဘူး။လုပ်ငန်းခွင်မတော်တဆဖြစ်လို့ခြေထောက်ပြက်လက်ပြက်တာတွေဖြစ်လဲကိုယ့်ဘက်ကိုခံမယ်။တနေ့ကို20တောက်လောက်ရပြီးပတ်စံနည်းနည်းလေးပဲရတယ်။အဲ့ဒီစနစ်ကိုတိုက်ထုတ်ခဲ့ရတဲ့ကာလမှာဖြစ်ခဲ့တဲ့အကြောင်းအရာတွေကိုရေးထားတဲ့စာအုပ်။အဲ့ထဲမှာ power နဲ့ပတ်သက်ပြီးဘာပြောထားလဲဆိုတော့မင်းတို့အလုတ်သမားတွေရဲ့ဟိတ်ဟန်များနေတဲ့လက်တွေကငါတို့ရဲ့နန်းတော်တွေစီးစိမ်နေနောက်ကတ်လာတဲ့အခါအင်အားဆိုတာဘာလဲဆိုတာကိုမင်းတို့သိအောင်ပြမယ်မင်းတို့အလုတ်သမားတွေကိုငါတို့ရဲ့ဖနောက်အောင်မှာစီစီညက်ညက်ခြေပစ်ပြီးမင်းတို့မျက်နှာတွေပေါ်ကရှောက်ပြမယ်ကဘာကငါတို့ကဘာငါတို့ကဒီကဘာရဲ့အရှင်သခင်ထာဝဇင်ငါတို့တည်တတ်မယ်မင်းတို့အလုတ်သမားတွေဆိုတာကတော့တမိုင်းစကရေမြေမုံတွေကောင်းတယ်ငါတို့တမိုင်းကိုဖတ်ဖူးတယ်ငါရဲ့ငါတို့ရဲ့ငါတို့နောက်ကလာတဲ့သူတွေရဲ့လက်ထဲမှာပါဝါရှိနေတဲ့မြာကာလာပတ်လုံးမင်းတို့မြေမုံထဲမှာပဲရှိရမယ်စကလုံးတစ်လုံးရှိတယ်စကလုံးတစ်ခါရဲ့ဘရင်ပဲအဲ့ဒါကတော့ပါဝါလို့ခေါ်တဲ့အာဏာပဲမင်းရှာအလျားသားထွက်အောင်ဘလောက်ပြောပြောပါဝါ is power ပဲဆိုတော့အခုလက်ရှိမြင်တွေ့နေရတာဒီဥမာရုရှားနဲ့ယူကရိန်းပဲဆိုပါတော့ power ကိုကင်ထားတဲ့လက်နက်ရှိတဲ့သူတွေကလှုပ်ချင်တာလှုပ်တာကိုထိုင်ကြည့်နေရတာဒီအရန်များလာတယ်အဲ့တော့ knowledge power ဆိုတာကမှန်သေးရဲ့လားလို့တန်တရားဝင်လာတာလည်းဖြစ်မယ်ဒါနဲ့ပတ်သက်ပြီးကျွန်တော်ရဲ့အမြင်က power မှာက2မျိုးရှိတယ် soft power နဲ့ hard power ပေါ့ soft power ဆိုတာကအကောင့်ထဲပေါ်ပြလို့မရဘူးအဲ့လိုပဲဖြက်စီးလို့လည်းမရဘူးခင်ဗျားသဘောကျတဲ့သူတယောက်မင်းသားတယောက်ဖြစ်ဖြစ်မင်းသမီးတယောက်ဖြစ်ဖြစ် K-pop idol တယောက်ပဲဖြစ်ဖြစ်ဗျာခင်ဗျားကသူ့လူသမီးတွေကိုသဘောကျနေတယ်အဲ့ဒါကိုသဘောမကျနဲ့လို့တယောက်ကဥမာအမေရဖြစ်ဖြစ်အိမ်ရဖြစ်ဖြစ်အတင်းပိတ်ပင်လို့မရဘူးအေးပါသဘောမကျတော့ဘူးလို့ခင်ဗျားသူကျင်းနှံ့အောင်ပြောခြင်းပြောလိုက်မယ်ရင်ထဲမှာတော့ငါမင်းသားလေးချောလိုက်တာဆိုပြီးရှိနေဦးမှာအဲ့ဒါဘာလဲဆိုတော့တစ်ဖက်ကမင်းသားရဲ့ soft power ခမားပေါ့ကြီးကြီးမားမားကိုလွှမ်းမိုးထားလို့ခမားသူ့ကိုသဘောကျတာသူချောလို့လည်းဖြစ်ခြင်းဖြစ်မယ်သူစိတ်ထားလေးကောင်းလို့ဆိုတာလည်းဖြစ်ခြင်းဖြစ်မယ် soft power ကအဓိကလူစိတ်နှလုံးကိုတင်းသွင်းတယ်ကျွန်တော်တို့တွေးတဲ့အတွေးတွေကျွန်တော်တို့သတ်မှတ်တဲ့အမှန်တရားတွေကို soft power က manipulate လုပ်နိုင်တယ်ဟပ်ပါဝါကကြတော့အဲ့လိုမဟုတ်ဘူးဒါလို့မလို့ရင်ပတ်ဆက်မပေးဘူးဒါမှမဟုတ်လည်းမလို့ရင်တတ်မယ်ပေါ့ငါတို့ပြောတဲ့အတိုင်းလို့မလို့ရင်မင်းတို့နိုင်ငံဘာဝင်သိမ်းမယ်ဒီမှာကြည်ထားဒုံးကြီးတွေအမြောက်တွေအဲ့ဒါဟပ်ပါဝါနှစ်ခုလုံးမှာသူ့အာသာခြင်းနဲ့သူတော့ရှိတယ်ဆော့ပါဝါရောဟပ်ပါဝါရောအားကောင်းတဲ့သူတွေတော့နိုင်ငံတွေဥမာအမေရိကန်ပေါ့ကမ္ဘာနံပါတ်1နေရာရောက်တာမဆန်းဘူးအမေရိကန်မှာလက်နက်လည်းရှိတယ်ကမ္ဘာလုံးလွှမ်းမိုးနိုင်စွမ်းရှိတဲ့ soft power သတင်းစာတွေလည်းရှိတယ်ဆိုတော့အခုကျွန်တော်တို့အဓိကပြောနေတဲ့ knowledge power ဆိုတာမှန်သေးရဲ့လားဆိုရင်ဉာဏ်ပညာဆိုတာက power တွေတဲမှာမှာ powerful ဖြစ်ဆုံး power လို့ပဲကျွန်တော်ကတော့သတ်မှတ်တယ်လူတွေရဲ့စိတ်ထဲအသေးသေးကိုလွှမ်းမိုးထားတဲ့ power ကဖြည့်ဆည်းလို့လုံးဝမရဘူးအကြာကြီးခံတယ် long lasting ဖြစ်တယ် knowledge power ဆိုတာကအမြဲတမ်းမှန်တယ်လို့ပဲကျွန်တော်တို့သတ်မှတ်တယ်